internet ကကျွန်တော်တို့ရဲ့ဘဝတွေကိုပို့ပြီးတော့မှလွဲကူအောင်ဖန်တီးပေးထားတယ်ဆိုတာဟုတ်ပါသလားမိတ်ဆွေကအစားအသောက်မှာကျင်နေဆိုရင်ခလုတ်ကလေးတစ်ချက်နှဲ့ယုံနေမှာယူနိုင်လာတယ်ရုပ်ရှင်ကြည့်ခြင်းလည်းကလေးတစ်ချက်နှဲ့ယုံမယ်ဒါမှမဟုတ်ကျွန်တော်တို့က internet ရဲ့ 5% ကိုသာအသုံးပြုနေကြတာဖြစ်ပြီးတော့မှ channel 95% ကိုတော့ကျွန်တော်တို့မသိအောင်ဖွက်ထားတယ်လို့ကျွန်တော်ပြောရင်ဘယ်လိုနေမလဲလူတွေကဒီကိုသွားပြီးမူရဲ့ဈေးဝါးတွေကိုအစားအသောက်မှာတယ်လို့ကိုလွယ်လွယ်လေးနဲ့မှာယူနေကြတာတွေမိတ်ဆွေရုပ်ရှင်ကြည့်တယ်လို့မျိုးတစုံတစ်ယောက်နှိပ်စက်ခံနေရတာကိုလူတွေကကြည့်ရှုနေကြတာတွေတစုံတစ်ဦးရဲ့ bank account ကို hack ဖို့ hacker တွေကိုတော့မှဒီနေရာမှာငှားလို့ရပါတယ်ကျွန်တော်တို့ပြောနေတာက dark web ဆိုတဲ့နေရာအကြောင်းဖြစ်ပါတယ်ဒီနေရာတွေအားလုံးကတည်တည်ရင်ဖို့ရုပ်ရှင်တကားနဲ့ဆင်တူပြီးမြဲအားလုံးကဒီနေ့ခေတ် digital ကဘာကြီးရဲ့လက်တွေ့အဖြစ်မှန်နေကြပါပဲဒီဗီဒီယိုမစတင်ခင်ကျွန်တော်ရဲ့ကြည့်ရှုသူတွေအတွက်သတိပေးချင်တာတစ်ခုရှိပါတယ်ဒီဗီဒီယိုထဲမှာကျွန်တော်ပေးမယ့်သတင်းအချက်အလက်ကမိတ်ဆွေတဲ့အန်ဒီရရှိနေပါတယ်ဒါကြောင့်ကျေးဇူးပြုပြီးတော့မှလက်တွေ့မဆန်းကြည့်ဖို့မြေတားရက်ခံပေးရစီခင်ဗျမိတ်ဆွေဟာအရန်စိတ်ဝင်စားနေမယ်ဆိုတာကျွန်တော်သိပြီးမြဲဒါဝက်ကိုဝင်ရောက်အသုံးပြုခြင်းကမိတ်ဆွေအတွက်ကကျွန်တော်အတွက်ပါလုံခြုံမှုမရှိဘူးဆိုတာကိုနားလည်ထားပါမယ်ဒါကြောင့်ဒါကိုမဆန်းကြည့်ပါနဲ့ဒါပေမဲ့အခုခေတ်မှာလိန်လယ်မှုတွေကအများကြီးတိုးလာတာကြောင့်ဒီဗီဒီယိုကအရန်အရေးကြီးပါတယ်အလင်းညာတွေကဘယ်လိုဖြစ်လာလဲဆိုတာကိုသိထားရင်သင်ရဲ့ data နဲ့အချက်အလက်တွေကိုသင်သတိထားနိုင်ပါတယ်ဒီဗီဒီယိုလေးကစိတ်ဝင်စားဖို့ကောင်းပြီးတော့မှသင်ကအသက်စမ်းတစ်ခုသိလိုက်ရတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားခဲ့ပါဒါတွေကသင်အတွက်အခမဲ့ဖြစ်ပြီးတော့မှကျွန်တော်တို့ကိုအများကြီးကူညီပေးနိုင်ပါတယ်ကန်တီအင်တာနက်ရဲ့အဆင့်၃ဆင့်ကျွန်တော်တို့ကအင်တာနက်ကို surface web deep web နဲ့ dark web ဆိုပြီးတော့မှအမျိုးအစား၃မျိုးခွဲခြားနိုင်ပါတယ်အင်တာနက်ဆိုတာကိုသမုတ်တရားတစ်ခုလိုမြင်အောင်ကြည့်လိုက်ပါလေတွေကရေပေါ်မှာပေါ်နေတဲ့နေရာကို surface လို့ခေါ်ပြီးရေငုပ်သမားတွေသွားတဲ့နေရာက deep လို့ခေါ်ပါတယ်ပြီးတော့ဒီနေရာတွေရဲ့အောက်ရေအောက်ပိုင်းနေအောင်ကြီးတော့မှမရောက်တော့တဲ့နေရာတွေကတော့ dark လို့ခေါ်ပါတယ်ဒီကနေ့ကျွန်တော်တို့အသုံးပြုနေတဲ့အင်တာနက်ကို surface web လို့ခေါ်ပါတယ် website တွေတိုင်းရဲ့အရှိမှာကျွန်တော်တို့ကWWW လို့ရိုက်ထည့်လို့ရှိပြီးတော့မှသူ့ရဲ့အဓိပ္ပာယ်ကတော့ World Wide Web ဖြစ်ပါတယ်။ဒါကတော့သင် Instagram, YouTube, Facebook စသဖြင့်သင်လိုရှိတဲ့အရာတိုင်းကိုရှာဖွေရမှာထည့်သွင်းလို့ရှိတဲ့ Surface Web တစ်ခုဖြစ်ပါတယ်။ Surface Web အပေါ်မှာရှိတဲ့ဘယ်အရာမှဆို Google နဲ့ချိတ်ဆက်ထားပါလေ။ဒါကြောင့်မိတ်ဆွေလူချင်းတာကိုရှာဖွေတဲ့အခါမှာအရန်ကိုလွယ်ကူသွားပါတယ်။ Surface Web ကအသုံးပြုသူလူတို့အတွက်သတင်းအချက်အလက်တွေသုံးလောင်းအနေရပါပဲ။ဒီနေရာမှာမိတ်ဆွေကလူတယောက်ရဲ့အခြေခံအချက်အလက်တွေကိုအလိုရှိတယ်ဆိုရင်တင်ရ Google မှာတစ်ချက်ပဲနှိပ်ပြီးတော့မှ share like ယူပါပဲ။ဒါပေမဲ့မိတ်ဆွေကတို့ရဲ့ bank account တွေ၊တို့ရဲ့အိမ်နံပါတ်တွေ၊ဒါမှမဟုတ်တို့ရဲ့သွေးအမျိုးအစားတွေ၊တို့ရဲ့တငယ်ချင်းတွေနဲ့ဘာတွေပြောကြတယ်ဆိုတာကိုတော့သိရမှာမဟုတ်ပါဘူး။ဒီ search engine ကြီးဆိုတာကတင်အတွက် search တဲ့ကြီးတစ်ခုလိုပါပဲ။တင်က search တဲ့ကိုသွားပြီးတော့မှ search တဲ့မှုကိုစာအုပ်တို့ကို share ခိုင်းတဲ့အခါမှာ search တဲ့မှုက search တဲ့တစ်ခုလုံးကို share ပွေပြီးတင်လိုချင်တဲ့စာအုပ်ကိုတင်ကိုထုတ်ပေးနိုင်ပါတယ်။ search engine ရဲ့သဘောတရားကလည်းဒီလိုပါပဲ။ဒါပေမဲ့ကလေးတစ်ယောက်က search တဲ့မှုစီကိုသွားပြီးတော့မှလူကြီးစာအုပ်တွေကိုတောင်းဆိုမယ်ဆိုရင်တော့စာကြည့်တဲ့မှုကပြီးမှာမဟုတ်ပါဘူး။အလားတူကိုပဲ search engine တွေကလည်းပဲကျွန်တော်တို့အတွက်သတင်းအချက်အလက်တွေကိုစစ်ထုတ်ပေးပါတယ်။အခြေခံအားဖြင့်တော့လူတစ်ယောက်ကဘယ်လောက်ပဲနာမည်ကြီးနေပါစေဘယ်လို website ကမှသူတို့ရဲ့ကိုယ်ရေးကိုယ်တာအချက်အလက်တွေကိုသိငုံထုတ်ပြမှာမဟုတ်ပါဘူး။ဒီအချက်တွေကပန်းရှင်တဦးရဲ့ကိုယ်ပိုင်ပဲဖြစ်ပါတယ်။ internet ရဲ့ဒီအပိုင်းကတော့သကဝတ်တကူရဲ့နောက်မှာဖုံးကွယ်ထားပါတယ်။ဥပမာပြောရမယ်ဆိုရင်ကသူတို့တောင်မှသူတို့မှာပတ်စံဘယ်လောက်ရှိသလဲဆိုတာကိုသိဖို့သူတို့ကလည်းသူတို့ရဲ့ online banking တွေကိုဝင်ကြည့်ရပါမယ်။ဒီလိုသတင်းချက်လက်မျိုးကသကဝတ်ဒီနဲ့ကာကွယ်ထားပါတယ်ဆိုလိုတာကတော့ deep web ဆိုတာက search engine တွေကသင်ကိုဖုံးကွယ်ထားတဲ့အချက်လက်တွေကိုဆိုလိုတာဖြစ်ပြီးဒါတွေကိုလူတို့ကိုအသိပေးထားခြင်းမရှိပါဘူးဒါကိုနားလည်ဖို့အယူရှင်ဆုံးနည်းလမ်းကတော့သင်ရဲ့ email တွေဒါမှမဟုတ်စာတို့တွေပဲဖြစ်ပါတယ်သင်ရဲ့တငယ်ချင်းကသင်ကိုဘာမိမိပေးသလဲဆိုတာကိုသင်ရဲ့တငယ်ချင်းပြီးတော့ Instagram ကလွှဲရင်ဘယ်သူမှမသိပါဘူးဘယ်သူကဘလောက်ပဲရှာရှာဒီအချက်လက်ကို Instagram ကဘယ်သူကမှမပြောပြပါဘူးInstagram ကသင်ကိုကာကွယ်ဖို့အတွက်ဒီအချက်တွေကိုဖုံးကွယ်ပေးထားပါတယ်။ဒါကတော့ deep web ပဲဖြစ်ပါတယ်။ဒီအဆင့်မှာသတင်းအချက်အလက်တွေကိုလူတို့ကိုချပြမထားပါဘူး။ဒီ deep web က internet ကြီးတစ်ခုလုံးရဲ့ 94% လောက်ကိုချုပ်ကင်ထားပါတယ်။စာကြည့်တိုင်းမှုဥပမာကိုပြန်သွားကြည့်လိုက်ရအောင်။စာကြည့်တိုင်းမှုတယောက်မှာကဘယ်သူကဘယ်စာအုပ်ကိုဘယ်အချိန်မှာငှားယူသွားတယ်။ဘယ်အချိန်ပြန်ပေးရမယ်ဆိုတဲ့အချက်အလက်တွေအားလုံးရှိပါတယ်။ဒါပေမဲ့သူကဒီအချက်တွေကိုမိတ်ဆွေနဲ့အမျှဝေပေးမှာမဟုတ်ဘူး။ဘာကြောင့်လဲဆိုတော့ဒီ data တွေအားလုံးကသီးသန့်တွေဖြစ်ပါတယ်။ပြီးတော့လည်းပြောရရင်တော့ဒီအချက်အလက်တွေကအသင့်အတွက်မလိုအပ်ပါဘူး။ဒါကတော့ deep web ဆိုတာပဲဖြစ်ပါတယ်။သင်က internet ကိုအသုံးပြုတဲ့အချိန်တိုင်းမှာသင်က deep web အဆင့်မှာသုံးနေတာဖြစ်ပါတယ်။ဒါပေမဲ့ internet ရဲ့နောက်အဆင့်တစ်ခုကတော့ဒေနာမြန်မာမဟုတ်တဲ့ dark web ပဲဖြစ်ပါတယ်။တကယ်လို့ကျွန်တော်တို့က dark web ကိုအသုံးပြုခြင်းနဲ့ဆိုရင်နောက်ထပ်အကာအကွယ်အဆင့်တစ်ခုကိုကျော်ဖြတ်ဖို့လိုပါတယ်။ဒါမှ dark web ကိုဝင်ရောက်နိုင်မှာပါ။ dark web ကဘလို့လင့်မျိုးမဆိုသင်ရဲ့ဖုန်းပေါ်မှာဒါရိုက်ဖွင့်လို့ရမှာမဟုတ်ပါဘူး။ဒီအတွက်သင်ကအထူး browser တစ်ခုလိုအပ်ပါတယ်။ dark web ဆိုတာက internet ရဲ့အရန်ကိုသေးငယ်တဲ့အစိပ်ပိုင်းတစ်ခုဖြစ်ပါတယ်။ဘယ်လောက်ထိသေးတယ်လဲဆိုရင် internet ရဲ့ 1% လောက်ပဲရှိပါတယ်။ဒ
Tabimati one person yet to show a yariga, may soon a general to Macomo. Tia Jang Yarigo General Sabi Shimbia Bidobame. A candy Tawaksura Balu Piladali. But Mazo Tawaksuraga, Loma Jigu, Nasuri Nitanang Yetu Kuru, Suwani Damhobo. Tuga Gababama, a charm urine, Quebiari Sensasura Loma Machine, but many a quarter munit, Pabidoma, sent to Nibare. Tawaksuraga, then Shajane, Beyagumasu, Shabunane, and Dane, a safe hand to Kupibare. Tia Tema Kaunarigo, Macaunago. Lucian and Nirago, Manirao, Tiawan Ago Mawenao, Bagumasu, Tunemare. Tawa be at Dongwin Bonga Balule, Tuya Dongwin Mongaro, Sanji Muba. Tawa Madiga at Dombuare at Changyangaro, at Dombu do, Padu Bewasura, Peniagani at Dombu Nesura, Longa Madibo. Tada Denago now John Labusraga, a Jamu Kakebari. Tanguya Guze Gunidi Trima, Sigala, Bison Gaza, America de Babina Shiniga, Di Biatanago, on your routing Sura Nibina de Gune, Pishimu Juzagebari. On your routing Suraga Bale. Chicken Abbey Bioano, only also a jet on it along the way, a law at Tatane, Tonori, a cellar divule, a carway at Tatane, a being up Homo when I are, Darcy Tabari. Did I Google a total and in a mean chileba? Together, Mazuga Mazu Pojanago, Busca Boma, Jibi Lamesui, Sabut Maga Panine, Tazo Mazu Balomle. Mazuga Dow Zaita Kudego Tepe Talame, Tabimele di Saigu, a Lena Ama Tampa Mesuile, a take a cellar with Mini Arumabe. Tazo Saigu Nadaso Biruma, a carway with Mini Layumabe. Pomami Tenoruga, Limoga, the Kugu, or a Maure Akama. Biro di Maulida Bisi at Tamuga, a Jango Jima Loni Akama. Tenorozigo Utibi Taku, Shashi Labare. Tenoruga Bisigo Yuri Akama, di Utibiko Timpia Biroma, Bisigo Tonai Mare. Tinia Mabalu like the Lesuinga, not a Loni Akawa at Kugu Tenoruga, Tabi Tinu Laidaba. Online routing, Limoga, Sadui Lanjangale, a Ladugu Lulubare. Did our Kugu Tinila and Dine Pusan Pilate Akama, Pusan Dune Lakan Dugada. Atunema Baba Dodre Suragu Tishinemari, Takara Tawabi Chigame Pipare. Take a looting at Tawabu, a Jinga Shabu Wunya Pure Sueno, Palo Wunyame Suragu Dendimaba, Tilo Wunya Namura Dinga, Toss with a browser Google Luabare. Tio Asuraga, Onion Routing Dibinabo Moody Bidoma, Name Peter Pipare. Tor, the Onion Router. Tanorocha Nija Lenwilu, address a Soma, Tokom I, Tok Uaji Saradine Sondruwe, Tawabi Lenigale, Tot Onione Sondabare. Maybe got the lingo, then you dumb browser in a point of Yabo. Dear Dinga, Togo Lua Bale. Yazo the Mariga, Majagana Sutlu, Tawak upon Matiama when I go, low soundly shibioma. Dilongani at Bangati Gandhi, Pasan Bichi Mumugu, you sound Lumi Yabo. Pajan Lesro Bangati Alongu, Asuyaga, Sanji Tarajan Pipare. Taja Diniama, cryptocurrency, Tichitan Wijidu, don't be Jabare. Manuelo Corre, cryptocurrency to Kugasui, Tawak upon Maludon and Yazon Pipare. နောက်ထပ်စတိတ်ကနေပြီးတော့မှနောက်ထပ်သုံးခုနှစ်အထိလက်ပတ်နိုင်ခဲ့တဲ့စစ်ဘရိုးလိုခေါ်တဲ့ဝက်ဘ်ဆိုက်တစ်ခုတဝက်ပေါ်မှာရှိခဲ့ဘူးပါတယ်ဒီဆိုက်ကိုနှစ်ထောင်စတုံးခုနှစ်မှာ FBI ကပိတ်ချခဲ့ပါတယ်ဒါပေမဲ့ဒီနှစ်နှစ်လေးအတွင်းမှာပဲဒီဆိုက်ကနေအကျိုးမြတ်ပေါင်း ဘမနာပြပါတယ်စေဘရော့ဆိုက်ကိုတော့ပိတ်ချလိုက်ပြီမဲ့သူ့လိုအလားတူစိုက်တွေကစပြီးပေါ်ထွက်လာခဲ့ပါတယ်စေဘရော့2.0စေဘရော့3.0စသဖြင့်အမျိုးစုံပါပဲတင်းကဒေတာတွေခိုးယူမှုအကြောင်းကိုကြားမိတယ်ဆိုရင်တော့ဒီအကူခံလာတဲ့ဒေတာတွေကိုတနည်းအားမှရောင်းစားလိုက်ပါပြီဘယ်နေရာမှာရောင်းစားလိုက်တယ်လို့ထင်ပါတယ်လူတွေကခရက်ဒစ်ကတ်အချက်လက်တွေကိုခိုးယူပြီးရောင်းစားကြပါတယ်ဘယ်နေရာမှာလို့ထင်ပါတယ်
Gani, the Bound Lauti Maduni, website Bound Yazoga, Maduni, Nyamu Ascending, Tawa Pomashini Bane, Tabima Tawa Pomaga, Magana Rijibe, Shini Daromahobu, Tremilia Domimiagale, Tawa Go Adombu Jabale, Lelas of Yoso Game Machine and Nangandima, Nangandari and Phoniga, Amirango Kunaran Kanyari, a Chenima, together the Asian Mediga, the Emilia will be Bujane, the Rain Achelet with Shire Swing, Tawa Kani to Saint Bibu Jabale. A candle. Tawaku Wigani Shama. T video Yujaga Balu may sweet Temadale. How to accept the Dawak easily so a video you, surface web domho, Tama internet a cinema to miniare. Tabime di Dawam ne Balu will win near the Nesuragu, Shembiatare video, Takuma Madu di Bau. May sweet Nalia or Shembiabiazi. They I be at Raksuraga, they at Limboga, Pitimutuku Webbari. They have a website yoga at Dom Unida Webbi. They I be address go chibi or dingu, Chiak and Line Mari. They I be address got dingu. Asuya ga chia ga line ne nao chong ta khu web je ba le.
ဒါပေမဲ့ Tor browser က သင် ရဲ့ နောက် ကျောင်း တွေ ကို ရှင်း ပေးတာ ကြောင့် မလို့ သင် ကို ခြေရာခံ လိုက် ဖို့ ဆိုတာ ခက်ခဲ သွား ပါတယ် သင် ကို သင် ရန်ကုန် မြို့ က computer တစ်လုံး က နေ New York မြို့က computer တစ်လုံး စီ ကို လှမ်း ပြီး ထိန်း ချုပ် နေ တယ် လို့ ယူဆ ကြည့်လိုက်ပါ ပြီး ရင် သင် ကို ရန်ကုန် က နေ ပြီးတော့ မှ New York မြို့ ကို ထိုက်ရိုက် ချိတ်ဆက် ပေး ရ မယ် အစား Tor browser က လမ်း ကြောင်း အရှိ ကြီး တစ်ခု က နေ သင် ကို ချိတ်ဆက် ပေး ထား တယ် လို့ တွေး ကြည့်လိုက်ပါ Tor က relay တွေ ကို အသုံး ပြု ပြီးတော့ မှ သင် ရဲ့ အချက်ပြ မှု တွေ ကို ရန်ကုန် က နေ Japan ပြီး ရင် Africa ပြီး ရင် Russia ပြီးတော့ မှ New York စသဖြင့် အစဉ်စဉ် ပို့ဆောင် ပါတယ် Tor network တစ်ခု ထဲ မှာ relay points ပေါင်း 9000 ကျော် ရှိ ပါတယ် ဒါပေမဲ့ ဒီ network ရဲ့ ဒီ အချက် ကလူလိမ်ကြီး အတွက် အဓိက အားသာချက်ကြီး ဖြစ် နေခဲ့ပါတယ် ဒါကို ဥပမာ တစ်ခု နဲ့ နား လည် အောင် ပြော ပြ ရ မယ် ဆို ရင် တော့ သင်ရ Amazon မှာ ပစ္စည်း တစ်ခု ကို မာ ယူ ပြီး တော့ မှ ငွေ ပေး ခြင်း မှု ကို ပြု လုပ် ပြီး လို့ ယူ ဆ ထား လိုက် ပါ ဒါပေမဲ့ သင် မှာ ထား တဲ့ ပစ္စည်း ကို အချိန် ကြာ တဲ့ အထိ မရ သေး တာ ကြောင့် သင်က Amazon ရဲ့ customer service ကို တွား ရောက် ပြော ဆို ခဲ့ ပြီး တော့ တကယ် လို့ သင် မှာ ယူ ထား တဲ့ ပစ္စည်း တွေ ကို အခု ချိန် ထိ ဆောင် ရွက် ထား ခြင်း မရှိ သေး ဘူး ဆို ရင် သင်ရ ရဲတိုင် လို့ ရ ပါတယ် ဒါပေမဲ့ သင်က တရားမ ဝင် တဲ့ ပစ္စည်း တစ်ခု ကို network ပေါ် မှာ မာ ယူ ထား ပြီး တော့ မှတကယ်လို့ သင် မာ ယူ လိုက်တဲ့ website က လူလိမ်ကြီးက ဖွဲ့စည်း ထား မယ် ဆိုရင် ဘာ ဖြစ် သွား မယ် လို့ သင် ထင် တယ် လဲ ဒီနေ့ ခေတ် 69 ရာခိုင် သုံးသော network ကတော့ ဒါ ပါ ပဲ လူ တွေ ကို မူရစ် ဆေး လေး နည်း နည်း လောက် ကို ပတ်စံ တွေ အများကြီး နဲ့ ဆွဲ ဆောင် ပြီး တော့ လူ တွေ ရဲ့ ပတ်စံ တွေ ကို လည်း ရေး ဖို့ စူးစမ်း နေ ကြ တဲ့ လူလိမ်ကြီးက ဒီ အပေါ် မှာ အများကြီး ပဲ ဖြစ် ပါ တယ် သူတို့ ကို ဘယ်သူက မှ ခြေ အား ကောက် လို့ မ ရ တယ် လို့ နောက် က လိုက် ပြီး တော့ မှ တိုင်တန်း ပြော ဆို မယ် လူ လည်း မရှိ ဘူး ဆိုတော့ ကို ဒီ လူလိမ်ကြီးက သိ ကြ တယ် လူ တွေ က များ သော အပြင် network ကို သွား ပြီး တော့ မှ ကို ပိုင် လွတ်လပ် မှု အတွက် အချိန် ဖြုန်း လေး ရှိ တယ် ဒါပေမဲ့ ဒီ နေရာ ကြောင့် ပဲ သင် ရဲ့ ကိုယ်ပိုင် လွတ်လပ် ခွင့် က ပေါက်ကြား သွား နိုင် ပါတယ် သင် နား လည် ထား သလို ပဲ network ပေါ် က link တွေ က သင် ရဲ့ သားမယ် browser တွေ နဲ့ ဖွင့် ကြည့် လို့ မ ရ ပါဘူး ဒါပေမဲ့ သင် ရဲ့ phone ဒါမှမဟုတ် laptop ပေါ် မှာ network browser ရှိ နေ ပြီး တော့ မှ သင် က မတော်တဆ မြ link တစ်ခု ကို နှိမ့် မိ မယ် ဆို ရင် သင် ကိုယ်တိုင် က လိမ်လည် မှု အကြီးကြီး တစ်ခု ရဲ့ နှစ် နာ သူ ဖြစ် သွား နိုင် ပါတယ် ပြီး တော့ လည်း network ကို ဝင် ရောက် ကြည့် ရှု မှု က တရား မ ဝင် ပါဘူး ဒီ ပြင် ကုန် မှ ဒီ အပေါ် မှာ မ ကောင်း တဲ့ website တွေ ကို ဝင် ကြည့် ပြီး ရောင်း ဝယ် ပေါက် ကား ခြင်း က လည်း တရား ဝင် မှု မ ရှိ ပါဘူး သင် ကို စိတ် ပိုင်း ဆိုင်ရာ အရာ ပြင်ထန်တဲ့ ထိခိုက် မှု ရှိ စေ နိုင် တဲ့ အရာ တွေ က network ပေါ်မှာ ရှိ နေ ပါ တယ် ဥပမာ ပြော ရ ရင် red rooms လို့ မျိုး လူ တွေ က တခြား လူ တွေ ကို နှိပ် စက် နေ တဲ့ video တွေ ကို ရက် ကူး တင် ဆက် ပြ တာ မျိုး တွေ ရှိ ပါ တယ် ဒီ လို အရာ မျိုး တွေ နဲ့ ဝေးဝေး နေ တာ က ပို့ ပြီး ကောင်း ပါ လိမ့် မယ် ဒီ video တွေ က သင် အတွက် တံပိုး တစ် ခု ခု ရှိ သွား တယ် ဆို ရင် ဒါ မှ မဟုတ် သင် တစ် ခု ခု ကို သိ လိုက် ရ တယ် ဆို ရင် ကျွန်တော် တို့ ရဲ့ channel လေး ကို like and subscribe လုပ် ပေး ခဲ့ ပါ ဦး ခင်ဗျ ဒီ channel လေး က ကျွန်တော် တို့ ရဲ့ ဘဝ တစ်စိတ် တစ်ပိုင်း မှာ ဒီ video လေး ကို ကြည့် ပြီး နောက် မှာ တော့ သင် ရဲ့ သိ လို့ စိတ် တွေ က အနည်း ငယ် လောက် ရော့ ကျ သွား မယ် လို့ မျှော်လင့် ပါ တယ် သင်က web တက်တီသွားပြီးတော့မှ ဝင်နောက်ဖို့ လိုအပ်တော့မှ မဟုတ် ပါဘူး ဒီ video ရဲ့ ရည်ရွယ်ချက်ကတော့ မိတ်ဆွေတို့ ကို သတိ ပေးဖို့ ပါ အထူးသဖြင့် ဆေးကျော်သက်လေးတွေ အတွက် ပေါ့ ဒါကြောင့် ဒီ video လေးကို သူတို့နဲ့အတူ share သွားပေးဖို့ မမေ့ပါနဲ့ ဘာကြောင့်လဲဆိုတော့ web ကအန္တရာယ်များတဲ့နေရာဖြစ်တာမို့လို့ ပါ ပြီးတော့ ဒီလိုအရေးကြီးတဲ့အကြောင်းအရာကိုမိတ်ဆွေတို့စီကိုသင်ဆောင်လာပေးရမှာကလည်း ကျွန်တော်တို့အဖို့ အရေးပါပါတယ် ဒီ video လေးကိုအဆုံးထိကြည့်ပေးတဲ့အတွက် ကျေးဇူးတင်ပါတယ် video လေးကိုကြိုက်တဲ့ဆိုရင် like လုပ်သွားပြီးတော့မှ subscribe လုပ်ဖို့မမေ့ပါနဲ့ခင်ဗျ အားလုံးကိုကျေးဇူးတင်ပါတယ်